ခက်ခဲမှုလည်းရှိတယ်။ဘာသာလူဟိုကျွန်တော်ခွေးစီပေါင်းနေနေလေဟိုအတက်တွေပါတွေမှာဝိုင်းခုပေးရတယ်။ဘာလို့ဒီလိုဟိုမီနီကန်ပံမိုးလို့လည်းဒီဆိုကျွန်တော်ရတာပါ။အိုးရင်တော့ကတော့ကျွန်တော်ကအိမ်မက်တစ်ခုလိုပါပဲ။ခုမှဟိုစီစဉ်ပေးတဲ့လူတွေပေါ်လာတာလည်းကျေးဇူးတင်ပါတယ်။နောက်လည်းကျွန်တော်ကတော့ဟိုဆက်လည်းဟိုလုပ်ပေးစေချင်တယ်။ဘာလို့ကျွန်တော်တို့ဝါသနာကလည်းသူတို့လုပ်ပေးမှာဟိုပွဲစဉ်ကတော့ကျွန်တော်တို့မြန်မာနိုင်ငံမှာအခုလုတ်ခဲ့တဲ့ပွဲထဲမှာအကျန်းဆုံးပွဲစဉ်လို့ပြောလို့ရတယ်ဗျ။ဆိုင်ကယ်သမားတွေဆိုလို့ကျွန်တော်တော်လေးပင်ပန်းကြတယ်။အဲဒီပွဲကိုနည်းဒီပွဲမှာကျွန်တော်တို့ဝင်လာဖြစ်တဲ့လူချန်ပီယံဖြစ်တဲ့လူတွေကတော့ဒါနိုင်ငံတကာပွဲတွေမှာအစဝင်ပြီးတော့ပြိုင်ဖို့အရေးချင်းရှိတဲ့လူတွေလို့ပြောလို့ရပါတယ်ဗျ။ကဲရတော့အခုဟိုပါတော့ဘယ်လိုဆူရခဲ့တာလဲကိုလိုကိုတက်ကောင်းတဲ့လူတွေလည်းရှိပါတယ်။ဘာသာဟိုဘယ်လိုလဲဘိန်းခက်ခဲလေးကြောင့်နည်းနည်းလေးသူလေးဟသွားတာလေးလည်းရှိရပါဘူး။ဘာသာဟိုကျွန်တော်ခုကဘွယ်ရုံးတဲ့နေရာလေးမှာနည်းနည်းလေးအားသာချက်ဖြစ်သွားပါဘူး။အဲကျွန်တော်ကတော့ဟိုဟိုအတက်ဒီပါရတော့နည်းနည်းတော့လူလေးတော့ပြင်ပေးရတယ်ပေါ့။တော်တော်လေးခြေတဲ့ပုံမှာဒီကလကနေပြီးတော့ရှင်းပြတာ။တံပွဲပြီးမှတော့ကျွန်တော်ချန်ပီယံဆုရခဲ့ပါတယ်။အဲရင်ပွဲလေးတုန်းကလည်းကျွန်တော်ချန်ပီယံလေးတင်တော့ရခဲ့ပါတယ်။ဒါကအခုလည်းကျွန်တော်နေပါလိမ့်မယ်။ဒီပွဲလေးညများလုပ်လို့ရပါတယ်။ပြီးတော့ဝါနာပါတဲ့ညီတို့လည်းဒီအားကစားအောင်ဒီဝါနာပါတဲ့ဆိုရင်တခြားလေးလေ့လာပြီးတော့ဒါပါအပြည့်စုံနဲ့အစဉ်ချင်းစဉ်ချင်းတက်ပါလို့ပါကြပါလေဟုတ်ကဲ့ပါကျွန်တော်တို့အခုလက်ရှိပြိုင်ပွဲဝင်နေတာကတော့ပြည်တွင်းကအားကစားသမားတွေပါပဲကျွန်တော်တို့မန္တလေး off road team က MODR ကားတွေလည်းပါတယ်နောက် Chance Day off road Chance Day off road က SSO ကားတွေလည်းပါပါတယ်ကျွန်တော် MMSO ကကားတွေလည်းပါပါတယ်အခြားခြားဝါသနာလူညီကိုတွေရဲ့ကားတွေလည်းအများကြီးပါပါတယ်ဗျာအဲကျွန်တော်တို့အဓိကကွင်းဖောက်ခရဲကိုကကျွန်တော်တို့ test ride ကိုကျွန်တော်တို့အဲကားကျွန်တော်တို့ကားတွေနေပေါ့နော်မောင်းဆန်းနေဒီလမ်းခြေနေရအန္တရာယ်ဖြစ်နိုင်တဲ့အနေအထားရှိလားဘလောက်ဟိုဘလောက်ခက်ခဲလဲအဲ့ဒါကိုကျွန်တော်တို့ကချိန်ဆပြီးတော့မှဖောက်ထားတဲ့အတွက်ပေါ့အန္တရာယ်ကတော့မရှိပါဘူးဗျတကယ်လို့အန္တရာယ်တစ်ခုတစ်စုံတစ်ရာဖြစ်လာလို့ရှိရင်လည်းကျွန်တော်တို့ recovery အကုန်လုံးစီစဉ်ထားပါတယ်ဗျ